အဲ့လိုပေါ့ပကံဆေးစရာချင်းဆေးတယ်ထမင်းချက်စရာချင်းချက်တယ်ဟင်းချက်စရာချင်းချက်တယ်အိမ်တန်ရှင်းလောက်တယ်ဆရာကိုပေါ့တစ်ဖက်တစ်လမ်းနေပေါ့နော်ဆရာဆိုပဲပညာရတဲ့အတွက်ကိုတစ်ဖက်တစ်လမ်းနေပြီးတော့ပေါ့နော်ဆရာကိုကုညီတာပေါ့ဒါဖားတာမဟုတ်ဘူးကိုစိတ်ကြီးတိတ်တက်တာဆရာဟောအခက်ခဲရတော့အများကြီးပါသမီးရဲ့အခုခေတ်ကလေးတွေတအားတော်ကြတယ်လေသူတို့လက်မခံလို့လည်းမရဘူးသူတို့ကိုယ်နိုင်ကတော်ကြတာလေတော်ကြတဲ့ခါကျတော့သူတို့ရဲ့တော်တာကိုတော်တဲ့အလျောက်ကိုကိုယ်တည်းလိုက်မိအောင်လိုက်ရတာပေါ့ကြည့်ရတာပေါ့လိလာတော့တုံးတက်ရတာပေါ့ကိုကဆရာဆိုမဲ့လေဆရာဆိုမဲ့တပည့်ကကိုယ်တည်းတော်လို့ရှိရင်တပည့်ဆိုတာပညာကိုကယူရတာပဲလေဆိုတော့အသက်ပိုင်းခြားပါကွာပါကိုယ်ကခင်နဲ့သူတို့ခင်နဲ့တအားကွာပါအခုကခုခေတ်ကတအားတိုးတက်တာလေတိုးတက်တဲ့ခါကျတော့လူပုံလူနေတို့အကုန်ပေါ့နော်ပေါ့အယူဆရအများကြီးကွာပါကွာပါအဲ့ဒါတွေကိုအဲ့ဒါတွေကိုကဘယ်လိုမှမမိအောင်လိုက်ရတာပေါ့ဘဝတော့ဘလိုမျိုးလဲဆိုတော့အမေအိမ်မိဘတွေကပေါ်တယ်ပေါ့နေပေါ့ယောက်ျားလေးတို့ကလည်းသဘောကျကြတာလीအမေတို့ကလည်းမမေကကြတော့ငငယ်လေးတွေကနေပြီးအဲ့လိုမျိုးပေါ့မိန်းကလေးစိတ်ရှိတာပေါ့မိန်းကလေးစိတ်ရှိတဲ့ခါကျတော့ဘလိုခေါ်မလဲအိမ်ကသဘောမတူသဘောမတူဘူးပေါ့သဘောမတူတာမရရအောင်ဒီပေါ့မရရအောင်ပေါ့ဒီမိန်းကလေးစိတ်နဲ့ပဲပေါ့မရရအောင်ဖြတ်တန်းပြီးကမှဖြတ်တန်းပြီးတော့เจ้าမတက်တော့ဘူးเจ้าကရှစ်တန်းနဲ့ထွက်လိုက်တယ်ထွက်ပြီးကြောင်းမတက်တော့ပဲနဲ့အဲမိကဆရာတယောက်နဲ့ပေါ့နော်ဒီအင်းဆရာမိကဆရာတောင်းနေပေါ့နော်မိကဆရာကမာဝင်းစားအဲတကယ့်တကားတအားနာမည်ကြီးရပဲမိကဆရာဆရာကမာဝင်းစားအင်းဆိုင်မှာနာမည်ကြီးဆုံးပဲလေအဲမိကဆရာကမာဝင်းနဲ့စတွေ့ပြီးတော့မှဒီပညာကိုစပြီးသင်ပြတာပါနော်စားတွေ့တာတော့အဲ့ဒီဆရာခမဝင်းပေါ့နော်ဆရာခမဝင်းနဲ့တင်ပြီးသွားတဲ့ခါကျတော့အဲ့ဒီမှာဒီအင်းစိန်မှာပဲပန်းမိကပ်မိမပန်းညင်ကိုညံမြင့်ဆိုတာအင်းစိန်မှာရှိတယ်သူကသူ့လက်နာမည်ကြီးတယ်ပန်းထိုးတာပေါ့နော်ပန်းထိုးတဲ့ခါကျတော့အဲ့ကိုညံမြင့်ကနေပြီးမှအဲ့ဒီမြို့ထဲကိုခေါ်သွားတာပေါ့ခေါ်သွားတဲ့ခါကျတော့မိကပ်လူလူဒေဝီဆိုမိကပ်လူလူဆိုပြီးတော့သူနဲ့ထပ်တွေ့တယ်ထပ်တွေ့တော့သူကအဲ့ဒီချိန်မှာဆရာတယောက်ထပ်ရတာပေါ့အဲ့ဆရာတယောက်ကဘာလုပ်လဲဆိုတော့အဲ့ဆရာတယောက်ကခင်တန်းနုချိုပြုံးသူခင်ပါပါနော်ခင်တန်းနုတို့ချိုပြုံးတို့ချစ်ချစ်စောတို့လင်းစာနေစောတို့အန်တီလူကပြင်းတယ်ပြင်းတဲ့ခါကျတော့အန်တီလူပြင်းတဲ့ခါကျတော့အဲ့ဆရာတယောက်နဲ့ရသွားတဲ့အချိန်မှာမင်းသမီးတို့စတွေ့ရတာပေါ့စတွေ့ရတဲ့ခါကျတော့အဲ့ဆရာနဲ့လိုက်ပြီးမှပညာထပ်ပြီးစီးဘူးပေါ့ဒါကဒုတိယဆရာပေါ့အဲ့လိုကဒုတိယဆရာနေပြီးတခါနောက်ကျတော့အဲ့ဒီအန်တီလူကအဲ့လိုပေါ့ဆုံးသွားဆုံးမသွားတယ်ဆိုတာဆုံးမသွားတဲ့ခါကျတော့တခါဆရာတဲ့ကဆုံးသွားပြန်ဆရာနှစ်ယောက်ရှိပြီဆုံးလာအဲ့အဲ့လိုဆုံးသွားပြီးမှဆုံးသွားပြီးတော့မှပဲတောင်တုံးနေပါလေသွားရင်းလာရင်းနဲ့မှတခါမိတ်ကပ်ပွင့်ဆိုပြီးတခါဆရာတယောက်ထပ်တွေ့ပြန်ထပ်တွေ့အဲ့ဆရာတယောက်ထပ်တွေ့တော့မှမိတ်ကပ်ထက်ထက်မူလို့စူပန်ထရာလို့လင်းစာနီစောချစ်ချစ်စောလိုက်စလီတင့်တော်တော်များမင်းသမီးတွေနဲ့ဆုံးဖြစ်တယ်ပေါ့နော်ဆုံးဖြစ်တယ်သူတို့လည်းကိုကဆရာမအားတဲ့ခါပေါ့နော်ဆရာမအားတဲ့ခါကိုကလိုက်လူရတာပေါ့နော်အဲ့လိုမျိုးတွေပေါ့အဲ့လိုမျိုးတွေစုံပြီးတဲ့ခါနောက်တော့ဆရာတွေကတော့ဟိုမိတ်ကပ်ဦးမှာမိတ်ကပ်ကိုမှာပေါ့နော်မိတ်ကပ်ဦးမှာမိတ်ကပ်ဆိုးဆိုးဒါတွေကလည်းကိုကသွားရင်လာရင်သွားရင်လာရင်ဆရာတွေပဲလေအဲ့ဒီခက်မှာပေါ့ဆရာတွေပေါ့အဲ့လိုဆရာတွေအများကြီးစီးပြီးပြီးတော့မှဒီပညာကိုရခဲ့တာပေါ့မင်းသမီးလည်းအဲ့လိုစပြီးတွေ့ခဲ့တာပါတဲ့ခါကြတော့မမီတို့ကကြတော့ကိုယ်ဆရာပေါ့နော်ဟောဒီကိုယ်ဆရာသူရောက်သွားတယ်ဆရာတယောက်နဲ့တွေ့တယ်ဆိုတော့ဟာပညာရဖို့အဓိကပဲလေပတ်စံအဓိကမဟုတ်ပညာရဖို့အဓိကဆိုတော့ဆရာပေါ့ဆရာရဖို့ဆရာတယောက်သူရောက်သွားပတ်စံဟောပတ်စံအဓိကမဟုတ်ပညာအဓိကသဘောထားပြီးတော့လေဆရာကိုဘယ်လိုခေါ်မလဲဆိုလို့ဆိုလို့ရှိရင်
ဟိုလုတ်ပြရတာလေဖားဖားပြီးလုတ်ပြတာမဟုတ်ဘူးကိုယ်စိတ်ကကိုယ်ဆရာဘာလိုပါလဲလိုအပ်တာလေးရှိရင်လုတ်ပြရတာကကိုယ်ကျင့်တတ်ပြီးတော့ဟိုလေပီတိဖြစ်တာလေအဲ့ဒါဆိုလို့ရှိရင်ဟိုဆရာသူရောက်လာတဲ့ခါကျရင်ဘယ်နေရာလှည့်ဟင်းနေလှည့်ဟင်းနေနေရာဆိုလို့ဆိုလို့ရှိရင်ကိုယ်တိုင်ဝင်လုတ်တယ်ဥပမာဆိုလို့ရှိရင်မိဖို့ကြောင်လဲမိဖို့ကြောင်လဲရအဲ့လိုပေါ့ပကံဆေးဆရာချင်းဆေးတယ်ထမင်းချက်ဆရာချင်းချက်တယ်ဟင်းချက်ဆရာချင်းချက်တယ်အိမ်တန်ရှင်းရေးလုတ်တယ်ဆရာဘောတစ်ဖက်တလားနေပေါ့နော်ဆရာဆိုတာပညာရရအတွက်ကိုတစ်ဖက်တလားနေပြီးတော့ပေါ့နော်ဆရာကိုကုညီတာပေါ့ဒါဖားတာမဟုတ်ဘူးကိုယ်စိတ်ကြီးတိတ်တက်တာဆရာဆရာကတိတ်တက်တာအဲ့လိုမျိုးလုတ်အဲ့လိုမျိုးလုတ်ပေးတာပေါ့နော်လုတ်ပေးပြီးတော့မှကိုယ့်ဘဝကိုဖျက်သန်းနေဆရာတွေကလည်းကိုယ့်ကိုချစ်ကြတယ်ဘာလို့ချစ်လဲဆိုတော့ကိုကအလိုက်တိလို့ချစ်တာပေါ့ဆရာတွေကကိုယ့်ကိုလည်းအမြဲတမ်းမမှန်တာကြီးလုံးဝမထားဘူးအမြဲတမ်းကိုယ့်ကိုချိုးကြတာပဲပြီးတော့ဆရာပေးတဲ့ပညာရင်းနှီးချင်းတိเสียอะไรไปได้ปัญญาจริงๆที่ทุบซ้านี่กูยาทําเมซ้านี่กูยาอะบานมันไม่เล่นน่ะปะสันยาแท้กูปัญญาปัญญายาด่าจริงๆทุบซ้านี่กูยาบานมันไม่เล่นน่ะအဲ့ဘာသမီးရဲ့အခုခေတ်ကလေးတားတော်ကြတယ်လေသူတို့လက်မခံလို့လည်းမရအောင်သူတို့ကိုယ်နဲ့ကိုယ်ကတော်ကြတာလေတော်ကြတဲ့ခါကျတော့သူတို့ရဲ့တော်တာကိုတော်တဲ့အလျောက်ကိုကိုယ်ကလိုက်မိအောင်လိုက်ရတာပေါ့ကြည့်ရတာပေါ့လိလာတော့သုံးသပ်ရတာပေါ့ကိုယ်ကဆရာဆိုမဲ့လေဆရာဆိုမဲ့တပည့်ကကိုယ်နဲ့တော်လို့ရှင်တပည့်ဆိုတာပညာကိုယ်ကယူရတာပဲလေဆိုတော့အသက်ပိုင်းချားပါကွာဝါကိုယ်ခင်းတဲ့သူတို့ခင်းတဲ့အတားကွာဝါအခုကတားတိုးတက်တာလေတိုးတက်တဲ့ခါကျတော့လူပုံလူနေတို့အကုန်ပေါ့နော်ပေါ်အယူဆရအများကြီးกว่าပါกว่าပါအဲ့ဒါတွေကိုအဲ့ဒါတွေကိုကဘယ်လိုကောင်းမမှီအောင်လိုက်ရတာပေါ့လူမြတ်တိုင်းဝါကြတော့အသက်ကြီးသွားပြီလေအသက်ကြီးသွားတော့အသက်ကြီးသွားတဲ့ခါကျတော့အခုခေတ်နုပညာအတိုင်းဝိုင်းဟိုတိုးမယ်ဆိုတော့မှမလို့အသက်ကြီးသွားပြီလေသူငယ်တဲ့လူနဲ့ငယ်တဲ့လူနဲ့ပဲအဆင်ပြေတော့တာလေအဲ့တော့သူတို့ပဲသူတို့ချင်းသူတို့ချင်းပဲဆိုပိုးစင်မှမီးသွားကြတော့အခုထမင်းစားလက်မှတ်လေးရတာအဲ့ဒါလေးကိုပဲဟိုဘယ်လိုကောင်းဆိုကတ်စတမာလက်ခံတဲ့အထီအောင်ထွက်သွားမယ်လို့ပဲ။အမေဆုံးဖြတ်ထားပါလေ။အော်တင်နန်းနေဖွင့်နေပါ။တင်နန်းဆိုတာတင်နန်းသူတွေလာအားထားရှိတာပါ။အဲ့ဒါသူတို့တွေတင်ပေးတယ်။ပြီးရင်မိတ်ကက်လေးတွေပြင်ပေးတယ်။ဇပင်ကတ်စတမ်ဟိုဘလိုကောင်လဲဆိုလို့ဇပင်မိုင်းဆိုင်ရာကကတ်တမိုင်းဆိုင်ရာကတော့နားထားလိုက်တယ်။ကိုဖိတ်တရားစနားလိုက်တာ။ဆိုင်ခုနအိမ်ရညီမတွေကဟိုစိတ်မချတော့ဆိုင်ပိတ်လိုက်ပါပိတ်လိုက်ပါဆိုတော့ပိတ်ပြီးတော့နားထားတယ်ပေါ့နော်။ပြီးတော့အင်းစိတ်မှာဟိုကိုက်တူလမ်းထိတ်မှာပေါ့။ကိုက်တင်လမ်းထိတ်မှာပေါ့နော်။ဟိုအထယ်ဆိုင်လေးဖွင့်ထားတယ်ရတနာတိုးဆိုပြီးတော့အထယ်ဆိုင်လေးဖွင့်ထားတယ်အဲ့ထဲဆိုင်လေးနဲ့မကက်လိုက်ပြင်တယ်အဲ့နှစ်ခုပဲလုပ်တော့တယ်ဒီကနေပြီးတော့ပေါ့နော်ဟိုဆရာသမားတွေအားလုံးပေါ့နော်မိတ်ကဆရာကမာဝင်းမိတ်ကအန်တီလူမိတ်ကပွင့်နေမိတ်ကဥမာနေမိတ်ကဥဆိုးရုံနဲ့ဥဆိုးရုံပေါ့နော်ဒီကနေကာရဝပြုပါလေအဲ့ဆိုလို့ဆိုလို့ချင်းဒီဆရာတွေအားလုံးကအင်ကပေါ့ဘယ်လိုကောင်းလဲဆိုလို့ချင်းမမီးရဲ့ဆရာတွေဆိုတော့လေဒီကနေပြီးတော့ဖရာတရားတန်ခံပြီးပါဆရာအမြဲတမ်းကာရှိုင်းပြီးတော့ညာတိုင်းရှ िख ိုးပြီးတော့ဥထိတ်မပန်စင်မရှ िख ိုးပြီးအိပ်ပါတယ်လို့ဆိုတော့ကာရဝပြုခြင်းပါတယ်မေသမီးသားကတော့နည်းမော၃ယောက်ပါရကောင်းလေးယောက်ျားလေး၃ယောက်ပါတယ်သူတို့ကအကူကြီးပြီးလို့ရှိရင်မမ်မီပဲမမ်မီပြီးလို့ဆိုအငယ်ဆုံးယောက်ျားလေးပါတယ်၃ယောက်ပါ၃ယောက်ထဲမှာအိမ်မှာကိုကဖြစ်တာညီမတွေနဲ့အားလုံး9ယောက်မွေးလာတာ9ယောက်မှာကိုကအမနဲ့ပဲနေတော့လေအကူပြီးတော့အမပြီးတော့တိုးဆိုတော့အမနဲ့ပဲနေတဲ့ခါကျတော့ဒီလိုစိတ်ကိုရောက်သွားတာဟုတ်တယ်လေဘာလို့လဲဆိုတော့ဟိုပေါ့ငငယ်တော့ကတော့သဘောမတူဘူးပေါ့နော်အထုခံရိုက်ခံပြီးတော့ဒါပေမဲ့ဒီဘိုးဒီလူမျိုးပေါ့နော်ဒီလူဘဝဟိုဖြတ်သန်းလို့ဒီလိုနေရာရောက်တဲ့ခါကျတော့မိဘတွေကနောက်ဆုံးကျတော့သဘောတူသွားပါတယ်သဘောတူပြီးတော့ပဲလက်ခံလိုက်တယ်ပေါ့နော်လက်ခံလို့လည်းမိဘကိုတိတ်တဲ့ထိလှုပ်ကြွေးခဲ့တယ်ပေါ့နော်အဖေရောမိရောတိတ်တဲ့ထိလှုပ်ကြွေးခဲ့တယ်ခုချိန်ဒီလည်းမိဘနှစ်ပါးကိုပေါ့မိဘနှစ်ပါးအဖေဆိုလို့ဆိုလို့ရှိရင်ကစားမုံလာပေါ့အမေဆိုလို့ဆိုလို့ရှိရင်နှစ်ဆန်းတရရဲ့နေတကူလာပေါ့နော်အဲ့ဒီသူတို့တွေစုံမသွားတဲ့နှစ်တိုင်းကိုရောက်အမေဆိုလို့ရှိရင်ဒီနေ့5နှစ်အဖေဆိုလို့ရှိရင်20နဲ့2နှစ်နှစ်တိုင်းနှစ်တိုင်းနှစ်တိုင်းကိုဘဘလိုကောင်းလဲဆိုကောင်းမှုတို့လုပ်ပေးတယ်။ဘုန်းကြီးတန်ဃာတွေပေါ့တန်ဃာတွေကိုဆုံးကပ်ပေးတယ်ဖရာတွေကိုဖရာတွေပေါ့လှူပေးတယ်ရွှေသင်္ကန်းအကုန်ပေါ့နော်အမင်းနဲ့အဖေတို့ပေါ့အမြဲတမ်းကာရဝပြုပြီးတော့နှစ်တိုင်းလှူပေးခဲ့တယ်။ငငယ်တော့လည်းလှူကြွေးခဲ့တယ်။သေဝါလည်းအခုသေဝါတာလည်းအခုဆိုအမေဆိုလို့ရှိရင်15နှစ်အဖေဆိုရင်20နှစ်
20ကျော်ပေါ့เนาะအဲ့ဒါနှစ်တိုင်းပြီးတော့အဲ့လိုပေါ့လူပေးတန်းပေးခဲ့တယ်တနေ့မှမပြတ်ဘူးဟိုတလောကအဲ့လိုတကြီးပူဇော်ပွဲပေါ့เนาะတကြီးပူဇော်ပွဲဟိုအနေမောပေါ့ဒီစည်ရင်ပေးလိုက်တယ်ဆိုပြီးတော့အဲ့ပေါ့သူ့ရဲ့ပောင်းသိန်းနေပေါ့သူအသက်တူပြေသူကနေပြီးတော့အင်းစိန်မှာဆိုလို့ရှိရင်သဆန်ဘုံနဲ့ကန်ချုံဆိုပြီးနှစ်ယောက်ကိုအဲစည်ရင်ပေးလိုက်တာအဲ့ပေးလဲပေးလဲပေးရောစည်ရင်ပေးပြီးမှထောက်ခံတဲ့လူရှိမှထောက်ခံတဲ့လူရှိမှဟိုကလေဘယ်လိုကောင်းလဲဆိုရင်အဲ့စည်ရင်ဝင်ပါလေအဲ့ဒါနဲ့မိကပ်ဦးမှာမိကပ်ဦးမှာအိမ်မှာသူတို့ကမိကပ်နုံနိုတို့ပန်းမမီကျော်တို့ပေါ့နော်အဲ့လိုပေါ့စုစည်းပြီးတော့မိကပ်ဦးစိုးတို့ပေါ့နော်စုစည်းပြီးတော့မှအဲ့ဒီပေါ့ဒီအင်းစိန်ကနေပြီးတော့စည်ရင်ဘယ်နှယောက်ဆိုပြီးတော့ထဲ့ဖို့ပေါ့နော်အဲ့လိုထဲ့ဖို့ပြောတဲ့ခါကျတော့အဲ့ဒါဦးမှာလေဥမာဟဲဟုတ်တယ်ဟုတ်တယ်တဲ့ဟိုသူကစင်းပြီးတော့ဒုနာမဲ့ပါသွားဆက်ဆက်ဘုနာမဲ့ပါသွားအာဘယ်လိုပြောလဲဆိုတော့ဥမာလေးဟာဟုတ်တယ်ဟုတ်တယ်ဟုတ်တယ်တဲ့ဟဲ့တဲ့အင်းစိန်မှာဆိုဆန်းဆန်းဘူတဲ့ဟုတ်တယ်သူ့ထည့်လိုက်ဆိုပြီးတော့ဒုနာမဲ့ကိုထည့်တာအာဥမာကိုကျေးဇူးတင်ပါတယ်လို့ဒီနေ့နေရာနေပြီးတော့အင်းစိန်မှာဆိုဆက်ဆန်းဘူဆိုပြီးတော့မှအဲတက်ကြီးပူဇော်ပွဲကိုနာမည်လေးကိုထည့်လိုက်တဲ့တော့ဥမာကိုဒီနေ့ကနေဂါရဝပြုပါတယ်လို့ဆန်းတယ်ကျေးဇူးတင်ပါတယ်